ခုတင်ဆက်ပေးမယ့်အားကစားသတင်းကတော့အာဆင်နယ်အသင်းမှဂျာဗင်ဟိုခေါ်ယူဖို့အတွက်ရိုမာအသင်းမှပေါင်၆.၉သန်းနဲ့ကန့်လန့်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အာဆင်နယ်အသင်းက Ivory Coast လက်ရွေးစင်တိုက်စစ်မှုဂျာဗင်ဟိုကိုခေါ်ယူဖို့အတွက်ရိုမာအသင်းမှပေါင်၆.၉သန်းနဲ့ကန့်လန့်ထားတယ်လို့သိရပါတယ်။အသက်26နှစ်အရွယ်ရှိဂျာဗင်ဟိုဟာ2011ခုနှစ်ကလိုင်လီအသင်းမှအာဆင်နယ်အသင်းကိုပေါင် 10.8 သန်းနဲ့ပြောင်းရွှေ့ရောက်ရှိလာခဲ့ပြီးအသင်းအတွက်45ပွဲကစားရမှာ6ဂိုးသာသွင်းယူနိုင်ခဲ့တာကြောင့်အာဆင်ဝင်ခါကရောင်းထုတ်ဖို့ဆန္ဒရှိနေသူဖြစ်ပါတယ်။အခုလအတွဲအာဆင်နယ်အသင်းရဲ့အာရှခြေစံခရီးမှာလည်းဂျာဗင်ဟိုခြံလက်ခံခဲ့ရတာကြောင့်အသင်းကပြောင်းရွှေ့မယ်လို့သတင်းတွေပုံမထွက်ပေါ်လာတာဖြစ်ပါတယ်။ရိုမာအသင်းမှာဂျာဗင်ဟိုကိုပေါင်၆.၉သန်းနဲ့ကန့်လန့်ထားပေမဲ့လိုင်ယွန်အသင်းကတော့အသင်းကကွင်းလယ်လူဂေါ့ကက်ဖ်နဲ့အလိုက်ပေးကန့်လန့်လာခဲ့ခြင်းဖြစ်ပါတယ်။အသက်၂၈နှစ်အရွယ်ရှိပြင်သစ်ကွင်းလယ်လူဂေါ့ကက်ဖ်ဟာအာဆင်ဝင်းကနှစ်ချိုက်တဲ့ကစားသမားတစ်ဦးဖြစ်တဲ့အတွက်လိုင်ယွန်အသင်းရဲ့ကန့်လန့်မှုကိုအာဆင်နယ်အသင်းကလက်ခံနိုင်မှရှိနေတယ်လို့သိရပါတယ်ရှင်။